Yang kini si wedang ida wa hurawa yoga. ကောင်းတယ်လို့တဒိနှစ်သက်ချင်းကိုစနေတိဖြစ်စေတတ်သောကြောင့်တဒနာလို့ခေါ်တယ်ပြီးတော့လက်တွေအားဖြင့်ယရနာလို့သမုတ်ထားတဲ့အရာဝတ္ထုတွေဟာအစစ်အမှန်ဆိုရင်တော့ နေသက်စရာတဲကောင်းနေအစစ်အမှန်ယရနာအစစ်ဆိုရင်နေသက်စရာတဲကောင်းနေယံကင်းစီဝိတံဣဒဝါဟူရံဝါဣဒဝါဣလူပြေ၌၎င်းဟူရံဝါဟူနဂါပြေ၌၎င်း တေကေသူဝါနတ်ပြေပြမပြေတို့၌၎င်းယံကိဉ္စီအမှတ်မရှိကျွမ်မဲ့ဥသုံးအလုံးစုံသောဝိတံယရနာရှင်ကိုနှစ်သက်စေတတ်သောယံယရနာအချင်းယရနာသည်အတ္တိကိုစီကိုငါထိုးထိုးဒေသ၌ရှိရလေ၏ရှိကြတယ် လူလောကမလဲပဲယရနာတွေအဲစိင်းတို့ကြောက်တံပဒမြားတို့ဒီလိုယရနာတွေရှိအိုးအောက်မှာအဲနဂါပြေဆိုတဲ့နေရာတွေရှိသေးတယ်အဲ့ဒီလိုနေရာမလဲပဲတချို့စီစဉ်ရှင်တွေကြတော့ ယရနာတွေဝိဒူရဇ္ဇမလာတဲ့ယရနာဟာနဂါပြေကယရနာပဲ။ဟိုအထက်နတ်ပြေလို့ပြမပြေလို့ဆိုတာတော့မပြောနဲ့တော့ယရနာတွေရှိတယ်။ယံကိဉ္စီဝိဒံဣဒဝါဟူရံဝါဣဒဝါဣလူပြေ၌၎င်း ဥရံဝါဟူနဂါပြေ၌၎င်းတေကေသူဝါနတ်ပြေပြမပြေတို့၌၎င်းဝိတံဥ္စာရှင်ဤနှစ်သက်ကြောင်းဖြစ်သောယံကိဉ္စီယရနံအမှတ်မရှိတစုံတစ်ခုသောယရနာသည်အတ္တိစင်စေဧကံအမှန်ပင်ရှိပါပေ၏မရှိဘူးလို့ဘယ်သူမှမငြင်းပါဘူးရှိပါတယ် ယရနာတွေရှိတယ်ယရနာဆိုတဲ့ဒီအရာဝတ္ထုကဘယ်လိုများသဘောရှိတုံးလို့ဆိုတော့ဒီယရနာကိုပေါ်ပေါ်ဆာဆာမကင်ဘူးပေါ်ပေါ်ဆာဆာမတုံးလေးလေးပင်ပင်ရိုးရိုးသေးသေးကင်လေးလေးပင်ပင်ကင် ကိုကြီးတို့တရားတော်မှာစัจ္ကြမင်းခေကြတော့စัจ္ကြယရနာဆိုတာရှိသည်ဒီစัจ္ကြယရနာကသူကရှေ့ဆောင်သွားတယ်ဆိုလို့ရှိရင်နောက်ကပရိသတ်တွေတော်တော်များများပေါ်လေလိုက်ပါနိုင်တယ်အဲ့ဒါဘုန်းကြီးတဲ့စัจ္ကြမင်းက အရှင်စัจ္ကြယရနာတိပါလို့တောင်းပန်ပြီးတော့ရေပါသွန်းပြီးတော့ပိဋိတ်သွန်းတယ်လို့ရေလောင်းလိုက်လို့ရှိရင်သူသွားလူတဲ့နေရာမှာကောင်းငင်ရောပါရောကောင်းငင်မှာပဲလဲပြီးတော့သွားနိုင်
ဒီတော့ဒီစက်ကြရနာရဲ့အချွေးအရံတွေအဲဆင်းပြန်တော်ရနာတဲ့ကောင်းငင်ပြန့်နိုင်တယ်အတူအသက်ရှိတဲ့တတ္တဝါပဲမြင့်ပြန်တော်ရနာတဲ့ကောင်းငင်ပြန့်နိုင်တယ်အဲတထေကြီးရနာတဲ့သုံးလို့မကုန်ဘူး သာတော်ကြီးယရနာတဲ့အစကြမင်းကသိပ်ပြီးတော့စီမံနေရတာမဟုတ်ဘူးဒီသာတော်ကြီးကပဲတန်းတန်းရည်ပြည်ရည်စီမံတာပဲအဲ့တော့ယရနာတွေဟာအင်မတန်ဖို့တန်တယ်ဟောဗုဒ္ဓမြတ်ယရနာတဲ့စကြမင်းရဲ့ဗုဒ္ဓမြတ်ယရနာအယောင်းကိုတောက်တယ်မိမထွန်းပဲနဲ့ကိုညမှလင်းတယ် တော်တော်ဝေးဝေးကိုလင့်တယ်ဒီလိုယရနာတွေမိဖုရားယရနာတဲ့ဒီအကုန်လုံးမိမတဲ့မှာသူရဲ့ရုပ်အဆင်းအဖြစ်သူများတဲ့သားတဲ့အဲဒီအခါကျရင်သူကနှွေးလို့နှွေးတဲ့အခါကျ ဦးတဲ့အိုက်တဲ့အခါကျသူကအေးလို့သူ့ကိုယ်ကလေးကဘဇအနတ်ကလည်းပဲဟိုခတ်တင်းတင်းမွေ့မွေ့ကြိုင်ကြိုင်အနတ်ထွက်ကိုအနတ်ကလည်းတလူပဲထွက်ပြီးတော့ဒါရီဟာအဲ့ဒီထူးထူးခြားခြားပေါ်ဒီတွေ့ကြုံနေပြီဆိုလို့ရှိရင်လေးလေးစားစားအဲသုံးဆွဲရ လေးလေးစားစားထားရတယ်ဒါထုံးဆောင်တယ်အခုသာမန်စိန်တို့ရွှေတို့ဆိုရင်ပဲအဲလေးလေးစားစားထားရတယ်ဒါယရနာလို့တောင်မှသိမခေါ်လောက်သေးဘူးဒါပေမဲ့ခေါ်အောင်တော့အဲ့ဒီလောက်ဆိုရင်ပဲလေးလေးစားစားထားရတယ်လုံလုံချုံချုံသိနေအဲအမတန်ကြီးကျယ်တဲ့အခမ်းအနားတို့မှသူ့ကိုသုံးတယ် ယရနာရဲ့အတိတ်တွေကတဲလေးစားရမဟဲ့ကအဖိုးလည်းသိမြတယ်ယရနာရဲ့တံကိုယရနာရဲ့မြင့်မြတ်သလောက်အဖိုးကသိမြတယ်ဟိုတချို့ယရနာတွေမှာဘလောက်အဖိုးတန်တယ်လို့အဖိုးပိုင်းဖြတ်လို့မရဘူးတဲအဖိုးတန်တယ် ခုနကစက်ကြာယရနာပဲဘလောက်တန်ပါတယ်လို့မပြောနိုင်ဘူးဘုဒ္ဓမြတ်ယရနာပဲဘလောက်တန်ပါတယ်လို့ဒီလိုအဖို့ဖြတ်လို့မရဘူးဒီယရနာရဲ့သဘောဟာကောင်းလေဒီအဖို့မဖြတ်နိုင်လေဘုန်းကြီးတို့ဟိုတိနာမှာသုံးတဲ့ငမောက်ဆိုတဲ့ဗုဒ္ဓမြတ်ဟာအဲ့ဒီဗုဒ္ဓမြတ်ပဲအဖို့မဖြတ်နိုင်ပါဘူးတဲ့အဲ့ဒါလို့ ယရနာရဲ့သဘောကအင်းမတန်မှဒီတံခိုးကြည့်တယ်ပြီးတော့ဒီတင့်နံပါတ်ယရနာလို့ခုနကလိုအဲဗုဒ္ဓမြတ်ဗုဒ္ဓမြတ်ယရနာတို့ကစပြီးတော့တင့်နံပါတ်ဆိုလို့ရှိရင်သူနဲ့သူ့ပဲပြိုင်ပဲမရှိဘူးတင့်နံပါတ် စัจ္ญယရနာဟာစัจ္ญယရနာနှစ်ခုမပေါ်နိုင်ဘူး။မိဖုရားယရနာဆိုရင်မိဖုရားယရနာနှစ်ယောက်မပေါ်နိုင်ဘူး။အဲ့ဒါလို့ဒီအတုမရှိအပြိုင်မရှိသူတို့ထိတ်တန်းယရနာတွေကြတော့တဲပြီးတော့အဆင့်အတန်းမြင့်သွားတယ်။ကောင်းပြီဒီယရနာမျိုးဟာဒီတွေ့လွယ်မြင်လွယ်ကြုံလွယ် ဒီလိုလားလို့ဆိုတော့ကိုယ်ပိုင်ရဖို့မပြောနဲ့တွေးဖို့ကြုံဖို့ကိုသိခဲရင်တာပဲဒီယရနာမျိုးဟုတ်တယ်ခုနကဖုန်ကြီးပြောတဲ့ယရနာတွေဟာခုဆိုတော့ဒီကြားဘူးဒါပဲရှိတော့တယ်ဒါတော့တန်ဖို့မြင့်မြင့်တော့ယခုမရှိတော့ဘူးအဲ့ဒါအင်မတန်တွေးဖို့ကြုံဖို့ခဲရင် ဒီအောက်သာမန်ယရနာတွေလည်းပဲလိုက်ပြီးတော့ကြည့်လိုက်တော့တို့
ဟိုအိမ်ဒီအိမ်မှာဒီအမောအမြထားတယ်လို့ဆိုတဲ့စိန်တို့ရွှေတို့ဆိုရင်ပဲဒါသူ့အတိုင်းနဲ့သူ့နေရာနဲ့သူအဲတွဲဖို့ကြုံဖို့မလွယ်ပါဘူးဟိုအိမ်တွေအများကြီးလူတွေရှိတာအင်ရှင်တွေရှိကြတယ်အဲစိန်တို့အဲရွှေများများတို့ဒီထားနိုင်တယ်ဆိုတဲ့ ဟာဘလို့များတော့ဘလောက်မှမများဘူးနည်းနည်းပါပါအဲတမျိုးတမျိုးမှနည်းနည်းပါပါတနေ့တနေ့မှနည်းနည်းပါပါဒီသတ္တမန္တမန္တမယရနာကလေးသာမန္တယရနာကလေးတောင်မှဒီသိပ်ပြီးတော့ပေါ်ပေါ်များများမရှိဘူးသိပ်ပြီးတွဲဖို့ကြုံဖို့မလွယ်ဘူး တချို့စိန်ဆိုတာမမြင်ဘူးဘူးအဲ့ဒါလို့ယရနာတဲ့ဝင်းလာရင်ပဲတင့်နံပါတ်ပထမတန်းယရနာမပြောနဲ့ဟိုအောက်ပိုင်းအဆွေပွားယရနာကလေးတွေတောင်မှမြင်ဖို့ကြုံဖို့တဲမလွယ်ဘူးဒီတော့ဒီယရနာမျိုးကိုသာမန်လူတွေအဲ 32 နှစ်ရလားလို့ဆိုတော့ ခုနကစัจ္ကြယရနာတို့လို့ဆိုရင်ပဲစัจ္ကြမင်းမှာပဲသုံးဆွဲနိုင်တယ်တပြင်းသူမသုံးနိုင်ဘူးအဲဗဒမယယရနာဆိုရင်စัจ္ကြမင်းမှာသုံးဆွဲနိုင်တယ်အဲ့ဒါလို့အောက်တန်းမသုံးဆွဲနိုင်ဘူးဒီလိုတဖြည်းဖြည်းချင်းပြီးတော့လာလို့တို့အရာထဲမှာသုံးနေကြတဲ့စိန်တို့လို့ဆိုရင်ပဲအဲသာမန်လူတွေမသုံးနိုင်ပါဘူးဘာဖြစ်လို့တော့အဖို့တန်တဲ့ကို အဖို့တန်တော့သာမန်လူတွေမဝဲနိုင်ဘူးဒီလိုဒါကြောင့်အောက်တန်းပုဂ္ဂိုလ်များရဲ့အသွုံးအဆောင်မဟုတ်ပါဘူးတာလောကီယရနာကိုဒီဒါယရနာရဲ့သဘောပဲဒီတော့ဒီယရနာတွေဟာလောကမှာမရှိဘူးလားလို့ဆိုတော့ဟုတ်တယ်ဟုတ်တခါတခါစัจ္ကြမင်းပေါ်လာတဲ့အခါမှာအပြည့်စုံ ယရနာခုနပါရှိယခုလိုအခါမျိုးမှာယရနာလို့သမုတ်ထားတဲ့စိန်တို့ကျွေးတို့ငွေတို့ဆိုပါတော့ဗဒမယတို့ထဲလျောက်ရှိတယ်ဟိုနဂပြေတို့ကြတော့ရှိတယ်ကောင်းကောင်းရှိတယ်နတ်ပြေတို့ပြမပြေတို့ကောင်းကောင်းရှိတယ် ဒီယရနာတွေဒါပေမဲ့ဗုဒ္ဓမြတ်စွာယရနာနှင့်တူတဲ့ယရနာဟာတမျိုးမှမရှိဘူးဒီဘယ်ယရနာပဲစစ်ကြည့်ကြည့်ဒီယရနာရဲ့သဘောသွားခြင်းစစ်ကြည့်ဗုဒ္ဓမြတ်စွာနဲ့တူတဲ့ယရနာမရှိပါဘူး ဘုဒ္ဓမြတ်စွာယရနာကခုနကသူတို့လောကီယရနာနဲ့အကုန်လုံးလိုက်ပြီးရိုးရိုးသေးသေးလေးလေးစားစားအဲမပြုတ်ရဘူးလားလို့ဆိုတော့ခုအထိပေါ့ဟောဖရာလက်ထက်ကဗြဟ္မာမင်းလည်းပဲဘုဒ္ဓမြတ်စွာရဲ့ခြေတော်ကိုလာပြီးတော့ဥတိုက်ကြတယ် နမင်တွေဥတိုက်ကြတယ်နဂါမင်တွေဥတိုက်ကြတယ်ဗိမိသာရမဟာရာဇာဗုဒ္ဓမြတ်စွာနဲ့ပထမဆုံးအလောင်းလျာဘဝတုန်းကတွေ့ရင်ပဲကျေနပ်လိုက်တာဗုဒ္ဓမြတ်စွာကတောထွက်လာတော်မူကာလ 29နှစ်အရွယ်ဗိမိသာရမင်းကလည်းမင်းကလေးရှင်ဘရင်ကလေးအရွယ် ရာဇဂိုပြီးမှဒီမြတ်စွာဘုရားနဲ့ပထမဆုံးဒီတောင်ကြီးမှာတွေ့တော့မကြီးညိုလိုက်တာမျက်နာတော်ကြည့်တဲကြီးနူးစရာကောင်းမျက်နာတော်ကအင်းဒီသိခါတော်ကြည့်လိုက်တဲလေးလေးနက်နက်ရှိတဲလေးလေးပင်ပင်ရှိ
Dabi me Buddha Miaswaga, Yadishi did a Payama Pyadibu. Edane, do it to a Jim Pimidara, Maharazaga. Mimiado Amuga. Twella get a loot. You saw it, eh? Pido Yadim Malupane. D. Dime Bigo, Lekham Bido, Simbayin Lupa. Ada lau, paya lau, yudi lizar. Ada lau, paya lau, miamya nunu, sikat. Tada paya mafia deba, paya mafia deba. Toto la gaza, yade bawa kalid. Ada lau, di emadan, lili miamya, di sikat tight. Emadan, lili miamya, sikat kejar. The Buddha Miaswa Yeranagu Gangbi A poor die, a poor down afin. Nineteen jazu yellu, sudo. The logi Yeranadu had dunia net duneda, a poor down da va. Seja Yerana, a poor down there, suda lu logam mother, a poor down da va. Na logamado. Yama logamado, that dambu matava. But I mean, I hear and I had Luloga mother, put down the bar. Not Logadu, Yama Logadu, ma. Did he put down the hoop up? Buddha Miaswaga. Not Logane. Yalguarole. Not do eh, Buddha Miaswagu. Eh, Madame Yan Luja. Yama Loga, Yalguianole, Yama re. Eh, Madame Yan Luja. Tiada logi yerana nero. Nanti li kong li be. Nanti dal li Buddha miaswa yerana ha. Emadam momya li be. Kong bi adu lo mia. Siapa dia la? Logi yerana ma. Tidak dan nampak soyan adu masih bulu sude. Buddha miaswa yerana mio. Buddha nasu. Tilumian Shiva ye la lu suro. Tabiyai neto ma Shiva bu. Tabiyai neto bin Buddha na su go ma buen bu. Buddha da su ba siya de. Ta yong atu ma Shiva bu. O du da ga do si da po. Paya du ni ga do pie lu atu ga do si de. Atu ma Shiva bu. Teka. Loga yeranari ha. Twebo chungu, lwelwe gugumya, ya gomba ye la lu suro. Loga yeranari ma ya gombu. Lwelwe gugumya naimu, loga yeranari. Yaku ogdang sore, di yeranari se ino shwiru. Pya zamba solo shim, ma pya chimbu. Di droha dro dey, biro miya miya nunu thara. Ematan ki jere, buelanda pe ma, tok biro wajya. Tiada di taman outdown. Edi yernari dalam minyak kain. Oh, konaga saja yernari sudah garu, mabion edo. Di tiga naku kawajib dah biar dua mes saja yernari mabohulu sura. Tiga naku saja yernari ane zoom payapun dek kemiulu ma bohnya. Tiga naku mabohwa. Tiada Edelo yeranari ha tuya junya da. Emadang kayin de lu suro. Pajam kayin. Da yeranashi ye bungan lai pido pita. Yeranashi ye bungan mashi dhapnya di yeranari ma bola babu. Loga jima ma pshipa bu. Dira Buddha miaswaga gong lu suro. Ah, paya dasu. Shibba me a jangu. So kababam le din che ne kabadab din de. So dagaba so yinbe kabaji sa vade. Naudo kabaji piyadwa vade lu sure adwimma. Palau jadale lu sura nene yitwe lu ro. Ma shibbabu. Man lu da piyama. So de yuza na lao si de. Kudang dia mah, mungkin segelir itu, suh biru ta.
Eddie Munyinzig lady, Nibong de Yama, you be the Z. Now Nibong de Yama, the Z, you be. Edda Munyinzig lady got her. A yankum do I make the cabas so there. A ye dragado, Macomb named the Babu. Edda Lau Yare cababon lay a dinchy. Lay a dinchy to a yadale. Kunet. Yane, Tongnet, Dine, Gadine, Dwellu, Maya Lumu, or Deepayane, Deepayane, Jare Mado, Gababong Dwellu, Maya, Bulu, Payane, Lama, Bido, Liga, Lok, Dokayade, Batama, Bepayane, Bepayane, Jare, Ma, Gababong Bullock, Sudia, Bepayane, Bepayane, Jare, Ma, Gababong Bullock, Ether Lugu, D. Ye dwellu, Mayalu, Adinche, Adinche, Lu, Damala Yare, Gababong Guga, Legion, she gave it. Pito, my ye dwellu yare, Gabaga, the Dinchi. Eddie Lay, Dinche, Gabada, Dinga, La Palu, Buddha, the school. Window, Mula, Bame, a young Pita. Pito, Lay, Dinche, Gabada, Ding, Adwema, Parwimia. Choose again, don't Sudo Buddha along. Buddha Pimme Puguga. But in me, choose again, ya, but don't Sudo. The choke, Boa Jado, Tanago. A teacher, choose that. Boa Dindo, Moho Pupo. The choke, Boama, Pilago, a teacher, choose that. The choke, Boama, Pinago, a teacher, she would. Ada kuke get lurin at big dorabo. Pinya balu, Babulu, Pinyari got Josa Viandon. Tandawari Chanda only. Lumia Chanda. Pinya got it, the entire Pinyari mho. A meal meaning at the gown. The carunga Buddha Miaswa, Minda Bawa Pit. Mila Kayo Yuegali Torogali Sinza Dade Yuema. To tend to be that ego, Sinzado, tend to be that ego. The Nagu Saito, Doru, Noaru, Tapido, Yena Buzo de Telo Lonija, that the Kadaka. Napuzo Buji, a teacher look. A Tamio Long Uzore so that young Benji Lessi. Eddie got Naguli, the Nedaka Subaro. Conaga, say do, Doro, that bido da, do it in a puzo. The fair alonga. Paduma home at your medu, Mashibu. Paduma nibi lambia medu, Mashibu. Father do sinzad. Mohu, the account ego, the little bido. Nabuzo de Sudagado. Venema, Madeyabu. The Naso de Naga leve. The Harego do Titega, see Oza to Sare, so in let. Naha Nagomu. The Amadan Alue Loni Jada, eh? Oh, Tali, you know they are gone. Then, neither they are gone. Dane, call me. Nashim by Yam Pillow, she and all. Dear, you are a jigo, your own loom. Dane, Tumyalo, eh? Tumyaga, young men, ye do a bit of and suit down ya. เสกโคจาอ่ามินลากะเลกะแลญองเมญญีตวาပြီးတော့သူကလည်းစိတ်ခိုးလို့သူများလို့ပဲသူများလို့ပဲယောနေတာအများလူတွေနဲ့ယောပြီးတော့သူများလို့စိတ်ခိုးဒူးထောက်ဆူတောင်းဆူတောင်းတဲ့အနေမျိုးလို့တလုံးနဲ့လူတွေကလည်းပဲမင်းသားကလေးကိုတဲကျင်တတ်ကြတယ်နောက်တော့ခမီးတော်ကြီး Well, on that, Jim Yimpit, a mad big call, Peter.
amamendo. Jano, siapa yang pilih aku, baca yang pilih dia lu, dia baca la. Mesti bahu dah. Di siapa yang tamu lu, siapa yang pilih dia lu, dia lu ber, susah jam apa. Oh, jano ngengeng lu ngaga sabi lo. Alam boleh luji mian buzore nyamuk yang tua bi, macam apa nak wujud ada tu je mampu, tu je bayar. Adi dunga, jauh sudah ni deh. Aje nama jenuh ku, siapa yang pilih, masa apa, jenuh siapa yang pilih dia kama, aje je buzor bama lu, ungkang ni deh. Tada beri yang lep jora. ปริยานะเล็บอยู่ล่ะทีนี้คือคุยเสียงเพียงเพียบิแต่เสียงเพียบเดี๋ยววงการเนี่ยได้ไม่ปูโซจริงเดียวบ้านเนี่ยลูบารุงดูสุดโคดุงอะไรเจ้ากันนี่จะนึกว่าเสียงเพียงเพียบเดี๋ยวเชิงจ้าลูกสิ่งนั้นมันจริงกูแต่เราใช้ด้วยตัวด้วยที่เราด้วยตาดินเนี่ยมาปูโซกู จะโน้เสียงเพี้ยนโลชีเสียงเพี้ยนลูไม่จะท่องเงี้ยเลี้ยงด้วยเนี่ยปูโซว่าไหมจะวงขังเงี้ยเลยคุยเสียงเพี้ยนเพี้ยบีจะโน้ที่เราอามามียากะตุจิเมียากะลูไม่จะท่องชาบีซ้ำมาจะโน้กูลูไม่จะท่องชาบีซ้ำเบลูลูกูลูไม่ลูตั้มมาบ้าดงจะโน้เลยดูมียากูตั้มพี่อันนี้เลยดูเรียลูไม่เดือดพูดละ ไอ้ที่ตัดพี่อันนี้เลยลูไม่เด็กกูจะโน้กูชาบีบ้าตุ้มยาอุตส่าห์กูไม่ได้ยาโคเวลูเย่เลี้ยงยาแต่ลูอยู่ได้ดูเรื่องลูไม่เด็กพูดละที่ลูไม่เด็กชาบีซ้ำบ้าตุ้มยาตาเรียไม่ยาเรียเพี้ยสีบีโรนี่เด็กเจ้าจะไม่มาเรียกลูไม่เด็กพูดละไอ้ที่ลูไม่เด็กกูชาบีบ้าตุ้มยาอุตส่าห์เรียกู ลู่อยู่ใต้ไข่ที่ลู่ไม่ได้ชาบีบ้าฉันว่าลู่ไม่ก็ท่องโลจีนว่าเลยลู่สุดอ่ะมาจีริกาแต่ที่ลู่เรื่องไม่พูดเลยดูรู้ไม่เบี้ยวไหนที่เราเข้ามาวิลู่สูบพี่เราแต่คนเนี่ยกูยาวดูกูเองอาศัยดีไปเลยเฮ้ยไม่รู้ไม่กังกันยังไม่รู้จักเนาะ มันได้ยาเลยกันลูไม่รู้จริงเลยลูไม่จะท้องเนี่ยลูไม่จะท้องเลยจังด้วยเนี่ยปูโซบ้าไม่รู้ยินน่ะปูโซบ้าไม่รู้วงคังเกตเด็ดลูไม่จะท้องรู้จริงดีเด็ดไอ้ตัวเองอะไรก็ลูไม่จะยังมั่งสิยาดีเนี่ยเฮ้ยนั่นก็เฮ้ยตัวมีอะไรลูไม่มีอะไรมาทั้งจานเนาะตัวเดียดตาเดียดตัวสาโคเดียดตัวเอียบีมาเดียด เลลิลิซาบิโรนี่เด็ดดูเลยลูไม่ไปลูไม่ได้ยากเลยก็อากงลุงตั้มมาเลยเด็ดพี่รอเอรีลูไม่จะท้องยาวสู้ยาไม่ลูเบี้ยวนี่เด็ดเอรีลูไม่จะท้องยาเลี้ยงด้วยเนี่ยยินน่ะบูโซมาลูเด็ดตัวมีอะไรก็รอลูไม่มาทั้งจานเนาะลูไม่ทั้งยังมันได้ดับบุเฮเสียงยังอากงลุงอยู่มาหัวมาเด็กอะไรหัวมีหัวเนื้อหัวยาเบี้ยว ที่มาเด็กอะไรดีมีดีเนี่ยดีว่าเบี้ยวก็รู้เรื่องกูเลยยิ่งรู้ไม่ได้ยังมาไม่ทั่วลูไม่ได้ยังมาไม่ทั่วเชื่อมิงเลยอะถ้าหาตัวเจ้ามาเกี่ยวเหตุเอากันละงาการรู้ไม่เนี่ยรู้ไม่เลี้ยงด้วยเนี่ยปูโซเมื่อสุดรู้ไม่กูไม่ใช่ดอกกูแต่พี่กูเอี่ยงลูกูแต่ยาดพี่แต่มวยจ้าลูกแต่ยาดพี่ยาวเนี่ยเวจ้าลูก เลี้ยงกันอยู่ในโลกจักรยานลูแต่ดูบิดาเรื่องของลุงฉันนะลูกเชื่อมยังเลี้ยงวันละลูกเอ็ดลูกแต่ยังไม่ดีบูดามีอาสวะอารมณ์เสียก็เพราะว่าผมมีอาสวะมาปาร์มีพี่เกเรสุดเลยอุตส่าห์พี่ดงอะไรตัดวารีที่สุดมีอาวุธพี่ดูอารมณ์นั่นเลยบิดาเนจ่าเดวุฒิธรรมดาบอกว่ามาด่านาบิวเรสุดา คู่กันละลู่ด้วยลู่กงสีเดินสีเดียวไปเบรดกงสีเดินสีทะเลาะทำอะไรกูไปลู่เดียวด่านามีมหูอลู่
a lu ting go ji dwe a lu yong ji dwe myo da ga le bauk ga saut do myo le ma saut do ho a che da ga ga la ja de khyi twa ae de de yai kha ma pa bae ne so lo chi sa taw pi do ma myo de twa ja ba si a naw da ga taw na ga myo da ga ga sa taw pi do ma myo de win ja ba si sa da khyi twa ri sa bu ho a che da ga ne ma chi de ma chi sin ye Google ya mere dure sa ja ba si a naw da ga ne taw na ga ne myo da ga ne sa ja ba si You lay me see them, but she's here to do this. Sajavasi. The Ludana Guga, they knew the Yagaume. The Shibida do the Sabu Tafu. A cooler Yabi Yahan with Sunkan Sajadezo. Eh, through Maleve, through Niyama machine. Labido Sunkan Javasi, Sunkan Javasi. At the Ludana, you do ခုခေတ်ဒါနတွေကတော့စိတ်ကိုပြည့်စရာကောင်းတာအလှူအတန်းပေးကျွေးပြီးဆိုလို့ချင်းဖြင့်ပိုးပေဆိုတဲ့သူတွေပိုးတဲ့ပိုးတဲ့သူတွေမတော်ကအကြီးငယ်နဲ့လာနိုင်တဲ့သူတွေအဲ့ဓာတွေဖိတ်ကျွေးတယ်ဘယ်နဲ့မှဒါနစစ်စစ်ဘုရားအလောင်းဒါနမျိုးမဖြစ်ဘူးဒါကြောင့်ဘုန်းကြီးကဗုဒ္ဓမြတ်စွာကြီးညိုတယ်ဆိုတဲ့ဥစ္စာတတ္တဝါတွေကို အမတန်ကောင်းအောင်ဖရာအလောင်းဘဝကတည်းကကြိုးစားခဲ့တယ်။ဒါကြောင့်မို့လို့ဒီဖရာဖြစ်မှကြီးညိုတာမဟုတ်ဘူး။ဘုန်းကြီးကြီးညိုတာကလောကကြီးကိုအမတန်ကောင်းအောင်ရွတ်ဆောင်ပြီးတော့လာခဲ့တဲ့အလောင်းလေရာ။ဒီရွတ်ဆောင်လာတာလည်းပဲဒီနှစ်ပေါင်းကဘာပေါင်းနည်းနည်းမဟုတ်ဘူး။လက်အသင်းချင်းနဲ့ကဘာတသိန်းရွတ်ဆောင်လာတဲ့အလောင်းလေရာ။ ဒါကြောင့်ဗုဒ္ဓကိုကြီးညိုတာဆိုတာဘုန်းကြီးကဒီလိုနည်းနဲ့ကြီးညိုတာကြီးတော့ငရဲကူကအမတန်လူကောင်းအမတန်ထူးခြားတဲ့ယောက်ျားကောင်းဒီလိုအနေမျိုးနဲ့နေလာတာဒါနဲ့ဗုဒ္ဓမြတ်စွာတပတ်ဖြစ်ဖို့ဆိုတာအမတန်တွေ့ဖို့ကြုံဖို့ခဲရင်တာပေါ့ ဘုဒ္ဓမြတ်စွာကလည်းပွင့်တော်မူလာတဲ့အခါနဲ့မိမိကလည်းလူလောကမှာရောက်နေတဲ့အခါနဲ့အဲဒါလို့ဆုံးမှလူလောကရောက်နေပြန်တောင်းမှဗုဒ္ဓမြတ်စွာကဆိုပါတော့အိန္ဒိယတို့လူနေမှာပွင့်တယ်မိမိတို့ကမရောက်နိုင်မပေါက်နိုင်တဲ့နေမှာရောက်နေတယ်ဒါလို့ဆိုလဲဗုဒ္ဓမြတ်စွာနဲ့မတွေ့လဲရဘူးဒါကြောင့်မို့လို့ဘုဒ္ဓမြတ်စွာဟာ တွေ့ခဲ့ကြုံခဲ့တယ်ဆိုတာအမတန်ကိုတွေ့ခဲ့ကြုံခဲ့တာပါနှုတ်နဲ့ပြောရတဲ့တွေ့ခဲ့တာလောက်မကတကယ်လက်တွေ့စဉ်းစားတဲ့အခါမှာအမတန်တွေ့ခဲ့တဲ့ဗုဒ္ဓပါလို့ကောင်းပြီဒီဗုဒ္ဓမြတ်စွာနဲ့တွေ့ပြီဆိုတော့တွေ့တိုင်းမြင်တိုင်းကကြီးညိုကြရောလားလို့ဆိုတော့ဒါလဲတော်တော်ဆန်းပြီ သာဝတိမဟာရာဇဂျုံမှာဗုဒ္ဓမြတ်စွာရှိနေပေမဲ့ဒီမကြီးညိုရုံနဲ့မကဘူးဗုဒ္ဓကိုအပြိုင်အဆိုင်လုပ်ပြီးတော့နေတဲ့တိဋ္ဌိတွေအများကြီးအဲဗုဒ္ဓကိုအပြိုင်အဆိုင်လုပ်နေတဲ့တိဋ္ဌိအားပေးနေတဲ့ယောက်ျားမိန်းမတွေအများကြီးဆိုတော့ဒါလဲရှေးကံနဲ့ဆုံဆုံစည်းမှ အသင်အတန်းမြင်ပြီးတော့ကုသိုလ်ပါရမီရှိမှဗုဒ္ဓမြတ်စွာကိုကြီးညိုတိုက်ပါတယ်ဒါလို့မဟုတ်လို့ရှိရင်ဗုဒ္ဓမြတ်စွာနဲ့မြင်နေပေမဲ့လို့ဗုဒ္ဓမြတ်စွာကိုမကြီးညိုနိုင်ပါဘူးဒါကြောင့်မြင့်မြတ်တဲ့ပါရမီရှိတဲ့ပုဂ္ဂိုလ်တွေမှဗုဒ္ဓမြတ်စွာကိုကိုးကွယ်နိုင်ပါတယ်ကိုးကွယ်စည်းကမ်းနိုင်ပါတယ် ဒီတော့ကဘုန်းကြီးတို့ဗုဒ္ဓမြတ်စွာကိုဒီပြခဲ့တဲ့အကြောင်းကြောင့်အမတန်မွန်မြတ်တဲ့ပုဂ္ဂိုလ်တစ်ပါးဖြစ်ကြောင်းကိုတော့ဗုဒ္ဓဖြစ်မှာမဟုတ်ဘူးဒီပါရမီဖြည့်ပြီးတော့ဒါနသီလတွေစီးပူးစုဆောင်ကြတဲ့ကိုကဒီအခြားယောက်ျားတွေနဲ့မတူလောက်အောင်ကြိုးစားခဲ့တဲ့
Yogyagong Yogyamya Paraga Lu Twilu Yat. Pido Edi Bowamyaswaga Sibu Gede Subaro Pinya. Konagalu Adi Pinya Riga. Dabawa Kung Dwaro, no Dabawa Jaro, Dalina. Dipinya a dying, a don't like a care light or light ladder, Mahoku. Tabalaro, no double wajaro, Bobido, a mean jail wabianyo. Bobido, a ye ching a mean lavianyo. Edelone, pinya left muted since I ye. Ah, double wade. Yen, bido, la laita. Kubawa besu barobo. Lujin a doodoo. A yem yajin a doodoo. Me bajin a doodoo tau. Adaka, a mwam wi yog jana yog talayo. Eda don't be nyajimadu. A myom yajimadu. A debi beggar yog digger do later. Tama pinya a myom yajimadu. Babylon Maduro Sudo. The Amwamwe Yang Jan Yauka. Obe Bawa Dunga, Kuka Nekune, Kua Lone Kune Lagera. Kua Dinyane Kune Lagera. Sido, O Dayoga, Ho Chi Gre Guga, Nyango de Luncha. Edro, Eric Lega, the Amwamwe Pilaro, Duga Bani, Babylon Dala, Dakam Mapiapu. ดูยอกจีเตตัวล่ะลูกกองจีเตตัวล่ะดูกองจีเตตัวไปเมลุเตย่ารอกะเอมตันชินเดเตบีสุเรสิทธิ์เนี่ยนอกจากผิดสุเรสิทธิ์อ่ะกั่นนี่ล่ะดีบวมาเตบีสุเรสุติสิทธิ์นอกบวมาปฏิตันเดสุเรสะเรสิทธิ์ไอ้นี่สิทธิ์อ่ะกั่นนี่ล่ะติรอโหมะเตเกินสุติสิทธิ์ไม่หยอกกินผิดเดสิทธิ์เดมา ညာကောင်းတဲ့သူကညာတတ်ပါနေတာပဲဟုတ်ခိုက်ရွယ်ရွယ်တုန်းကညာတတ်တရားအဖိုးကြီးကြတော့လည်းပါနေတာပဲငငယ်ငယ်တုန်းကညာတတ်တရားခိုက်ရွယ်ရွယ်ကြတော့လည်းပါနေတာပဲပြီးတော့အဲ့ဒီညာတတ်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 တရားဆဲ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 ပြီးတော့လာတော့ဟုတ်တေကန်နေပြီတေကန်နေလည်းသူကညာကတော့သားရဲ့ပဲဘာမှမပြောနဲ့ညာတတ်ကတော့သူ့ပါရဲ့ပဲ အဘေကဏိကန့်နေပြီအကန့်နေလဲညံတတ်ကတော့သားရဲ့ပဲညံတတ်ကတော့ပါရဲ့ပဲကြည့်လေကလေးတုန်းကညံတတ်ဟာဟိုလူရွယ်ကြတော့လဲဒီညံတတ်ဟာတိုးတာလာတယ်ရော့မသွားဘူးလူကြီးကြတော့လဲဒီညံတတ်အပိညာဟာတိုးတာလာတယ်ရော့မသွားဘူးဒါပြန်ကိုဒီဒါဟာဆက်ရပဲအဲ့ဒါလို့စဉ်းစားပြီးတော့ကြည့်တော့ สุติกันนี่จ้ะรอแล้วสิทธิ์ตัดเดมาญาณตัดดิแท้ๆสุกะนั่นတော့สุติဆိုတဲ့နောက်ဆုံးအသေးစိတ်လည်းဖြစ်ပြီးရောပฏิသရေဆိုတဲ့စိတ်ကဆက်လာဟောဒီကညာတတ်တရားပฏิသရေစိတ်ပါသွားတာပဲနောက်ပฏิတန်နေစိတ်တဲ့စိတ်တွေထပ်ပြေးထပ်ပြေးထပ်ပြေးယုတ်တွေဖြစ်ပြေးဖြစ်ပြေးသွားအဲ့ဒီကြတော့ညာတတ်ကဘာပါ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 သွားအဲ့ဒါလို့ညာတတ်ကလေးသင်ချင်းနဲ့ကဘာတသိထုံပြီးတော့လာတာဖြစ်တော့ ဖျားပြင်မဲ့ဘဝကြတော့သိမ့်မြင့်တဲ့ညာတကြီးရလာတယ်။ဒါကြောင့်ဒီ29ကိုနှစ်အရွယ်ကြတော့ဘယ်ဘသူကမှမဟုတ်ဘူးတရား။အဲသူ့အိုရေမြင်တာနဲ့ငါလည်းအိုရမှာ။သူနာရေမြင်တာနဲ့ငါလည်းနာရမှာ။သူသေးရေမြင်တာနဲ့ငါလည်းသေးရ။ ဘာလို့ပို့ဒီစီစဉ်နေခံစားနေတော့မလဲတောထွက်မယ်မအိုရာမနာရာမသေးတာရှိရမယ်အိုရာနာရာသေးတာရှိရင်မအိုရာမနာရာမသေးတာရှိရငါအဲ့ဒီတရားရှာမယ်ဆိုပြီးတော့ဘသူကမှမတိုက်တွန်းဘူးဘသူကမှတရားမဟောဘူးတခါတည်းဒီညတန်းကောင်တားမှဆိုလို့သကောင်ကြီးကိုပဲတောထွဲပြီးတော့ကြွလာခဲ့တယ် ညံတတ်ဖြစ်တောထွက်ပြီးတော့ကျင့်တာဘာလို့ကျင့်လို့ဒီညံပဲညံကြည့်အောင်ကျင့်နေတာမအိုရာမသေးတာမနာရာကိုတွေ့အောင်ရှာမယ်ညံနဲ့မြင်အောင်ရှာမယ်ဒါလို့ကျင့်နေတာ
Edane Buddha Miaswali, the Yajin Do. Who Uru Willa Dosura? The Dosura, the Yat Niatana Guga. Lure Mamia, Bare Mamia, the singing, Kunyangu, Swangum, the Lubido, since that night. Eddie Uru Willa Dorian. O Kalanga, Nadin Zaramiga, Yigli Gale, Yilu. Ye chosen that so in Lulu agreed to watch you. Pido Manima Wega Dina Nigunga le Sunkan Sabu ya. Ediniyama Guru Dabare De Yajindo Mu. Chong ni lao jaro. Amadang that in Yanda de Bowla Bido. Akunumian Dwabi. Oh the Miesi the Bomu and Miesiale Mian Dwabi. Deba Seku. Nada won a jazzy as well as Yazabi, Deba told them. As Dumia say, they go deep way and as deep, Dwabi. A log I eat them a machine that a machine boom machine. See that a see there. See, Dwabi. Ethelo did it a car jaroma. Daddy, Alum do car with a log I did. Baba gila, a go no pier beetle, pieta gila, sweet, eh? Mabieta, Dakuma machine. Eddie Dokadu in Edgy, Tadawari, Niyade. The Dokadu by young Pier the Dom Solusi, Tana Loba, Logian Moody, young Pier Lada. The Dokaye, Choyago, Nabang. You can see Navy, Mingo Mian Navy. See there, the Dokadi. Tana Lem Machine, Dokale Machine. Tana going in Doka Gone. Draw. Then I go that day, the Yahab, do she don't know Sura, Ria met so that. Oh, Megan, she bought the Yago, me, look, she does not that have it. Then now that the Logaji, the Coco Gole, Melogian Boo, Dio Nande Melogian Boo, Bama Melogian Boo, Bama Melogian, Bama Goma Pipu, Bama Mapiloci, and Baduka Mamashibu, and Madame Eastern Bayare, the Niroda, so that the Yaha, and Madame Gongbala, look. Olem Oyabu, Nalem Nayabu, Delem de Yabu, Emma Dangangwala, Eddie de Yago, Bodam Yendo Mudabe. Tajamulu, Na Kongongo TV. Ezlo won't come Bidoma, Bodam Yaswaga, that the Wadi good. The great Kuromia Dizelo Dion so Bido, Lizen and Gawa Gala Balu, the Yahoro Mudabe. Make ye Nasia Gonet, Bodam Yaswabe. Tajam. ဘုန်းကြီးကလေဘုဒ္ဓမြတ်စွာကိုမမှီလိုက်ရပေမဲ့လို့ဘုဒ္ဓမြတ်စွာရဲ့တရားတော်တွေအမွေတွေကရှိနေတယ်ဒီအမွေကောင်းတွေကိုရှိနေတာဖြစ်တော့ကိုဘုဒ္ဓမြတ်စွာဟာဘလောက်မုံမြတ်တော်မူတယ်ဆိုတာမှန်းလို့ရတယ်အဲ့ဒါကြောင့်မို့လို့ဒီတရားကိုကောင်းကောင်းနားလည်တဲ့ပုဂ္ဂိုလ်ကဘုဒ္ဓမြတ်စွာကိုအာယုံပြုပြီးတော့ပူဇော်ခြင်းပါတယ်လို့ဆိုတော့ရုပ်တုတော်တွေထူကြတယ်ကို ကိုကြီးကတရားမမြင်လို့တရားကိုမသိလို့ရုပ်တုတော်ထုလို့ရှိရင်လည်းပဲအမတန်တူအောင်များထုနိုင်ရင်တော်ပါသေးရဲ့ခုတော့ဗမာကဖရာပုံကိုထုတော့ဗမာယုတ်ထုတယ်အိန္ဒိယကဖရာယုတ်ထုတော့ကလားယုတ်ထုတယ်ဟုတ်ဥရောပကဖရာယုတ်ထုမယ်ဆိုလို့ရှိရင် ဖရာယုတ်ထုမယ်ဆိုလို့ရှိရင်ဖရာယုတ်ရေးမယ်ဆိုရင်ဥရောပယုတ်ရေးတယ်တယုတ်ကဖရာယုတ်ထုမယ်ဆိုတော့တယုတ်ပုံထုတယ်သူဖရာတော့နော်ဟိုမမြင်ဘူးတဲ့သူကမမြင်ဘူးတဲ့သူကိုပြောပြတာနဲ့ဟိုမမြင်ဘူးတဲ့ပကြီးဆရာဘဘူးဆရာကထုကြတာပဲဘယ်မှာတူတော့မလဲလို့ဘုန်းကြီးကသိပ်ပြီးတော့မထုကြပါနဲ့ ဖရာတွေသိပ်ပြီးတော့မြားပြီမဲ့လို့ဖရာအစ်မရောက်လို့ရှိရင်တော့ဝန်းနေစရာကောင်းပါတယ်ဖရာတရားကိုမြင်အောင်ကြည်ကြပါဖရာတရားကိုမြင်အောင်ကြည်ကြပါယုတ်တုတော်ထုမယ်ဆိုလို့ရှိလည်းပဲတဆူးတလေလောက်အမတန်သတ်ပေတဲ့ယုတ်တုတော်ထုပြီးတော့ပူဇော်ကြပါတခါခုတော့မြတ်စွာဘုရားရဲ့ဟို ပရိနိဗ္ဗာန်စံနှုန်းကရတဲ့အယောဂလေးတွေတဲ့ဒါကိုဓာတ်တော်လို့ခေါ်တယ်
အဲ့ဒီအယုံမုံတတ်တော်တွေကိုဖျားစီရီတော်ထဲမှာထဲပြီးတော့သာပနာသွင်းပြီးတော့ပူဇော်ကြ။ကောင်းပါတယ်ဒါက။ဟိုမိဘအယုံကိုမုံမုံမြတ်မြတ်ကလေးပူဇော်တယ်လို့ပေါ့။ထားပါတော့။ဒါပေမဲ့လို့ထူးထူးဆန်းဆန်းပူဇော်ရတဲ့ပုဂ္ဂိုလ်ရဲ့အယုံကိုနေရာတိုင်းမှာဟိုမှာလဲစီရီတော်တွေ။ဒီမှာလဲစီရီတော်တွေ။ ကိုစေတီငယ်ငယ်ကလေးတွေအခုတချို့နေရာချုပ်နေမှာစေတီပြက်တယ်။ဒါဗမာတွေတရားလည်းမမြင်ပဲနဲ့။တရားလည်းမသိပဲနဲ့။တရားတော်မကျင့်ပဲနဲ့။ဒီအပေါ်စားတွေလှုပ်ထန်နေမှုလို့တို့ဖရရဲ့ဂုံတိတ်ခါတွေဟာအမတန်မှထိခိုက်ကုန်တယ်။စေတီတော်ပူဇော်ရပါရဲ့။ မြို့တမြို့မှာစေတီတော်တဆူလောက်မြို့ကကြီးလို့ရှိရင်စေတီတော်နှစ်ဆူလောက်ဒါပေမဲ့အရေးကြီးမှသွားပြီးတော့စေတီတော်စီစီကပြီးဖရကုံတော်တွေအာယုံပြုလို့ကောင်းတယ်ကိုတော်မဟုတ်ပါဘူးရွာကလေးတရွာဆိုရင်ပဲစေတီတော်တွေပြေလို့ကိုစေတီလည်းတတ်တတ်ရရမထနိုင်ဒီစေတီလည်းကြီးကြီးကျယ်ကျယ်မပူဇော်နိုင်ပြီးတော့စေတီနာရောက်လို့မှလည်းဖရသတိမရဘူး အဲ့ဒါလို့ဖြစ်နေကြတာမို့လို့ဘုန်းကြီးတို့ရဲ့ဗုဒ္ဓဘာသာဆိုတဲ့မြန်မာလူမျိုးတွေကဒီသူတို့နားမလဲတာနဲ့မို့လို့ဗုဒ္ဓမြတ်စွာရဲ့သာသနာပါအကုန်လုံးအထင်မြင်သေးပြီးတော့တချို့မှာစေတီတော်ဝင်းနဲ့မှာဝဲရီခန်းလို့ဗုဒ္ဓမြတ်စွာကပွဲကိုမကြိုက်လို့မို့တဏှာကိုတတ်ရမယ်တဏှာမရှိအောင်တရားကျင့်ရမယ်လို့ဟောတော်မူတဲ့ဗုဒ္ဓမြတ်စွာရဲ့ တရားတော်ကိုမလေးစားပဲနဲ့စေတီတော်ဝင်းနဲ့မှာတကယ်အငိတ်လေးခန်းလို့အဲလက်တဏှာတော့ပါတို့ပါအောင်အဲပြောကြဆိုကြကြခုန်ကြလို့အဲမကြောက်မနာသာတဲ့တွေပြက်ကြလို့ဒါဖျားပွဲလုပ်ကြတယ်ပြီးတော့အမှန်ကတော့ဗုဒ္ဓမြတ်စွာရဲ့သာသနာကိုပြုရာမရောက်ပါဘူးဖြတ်ရာရောက်နေပါတယ်နောင်လာနောက်သာကလေးတွေကစဉ်းစားပြီးတော့ ဘုဒ္ဓလည်းမယုံတော့ဘူးသူတို့လုပ်တဲ့ဖျားပွဲလည်းမယုံတော့ဘူးတို့အပြောပါပဲလို့သဘောထားကြတယ်ဘုဒ္ဓစစ်စစ်မှန်မှန်ရဲ့အဲဒီဘုဒ္ဓဂိုရုံမြတ်ရဲ့အတွေ့အကြုံမရတော့ဘူးမရယုံနေမှာကဘုဒ္ဓလည်းမယုံတော့ဘူးအဲ့ဒါလို့ဖြစ်ပြီးတော့နေတယ်ဒါကြောင့်မို့လို့မိမိတို့ကြီးတဲ့အခါကြလို့ရှိရင်မိမိတို့ဩဇာရှိလို့ရှိရင်စေတီတော်လည်းပဲ နဲ့လေးလေးမြတ်မြတ်ပူဇော်ကြပါရုပ်ပွားသင်းသူတို့